အားလုံးမင်္ဂလာပါဒီဟာလေသင်တန်းကြော်ညာလေးပါเนาะဒါက level 1 level 1ဆိုတာက basic ထက်မြင့်တဲ့အတန်းလေးပါเนาะ basic ကိုကောင်းကောင်းလေးကျွမ်းကျွမ်းကျင်ကျင်ပြောတတ်နေလို့ရှိရင်တော့ဒီအတန်းတက်လို့ရပါတယ်ဘာလို့ဒီအတန်းကိုတက်ဖို့တချို့ကလိုအပ်လဲဆိုတော့လုပ်ငန်းခွင်မှာကြတော့တကယ်ကိုလုပ်ငန်းသုံးပြီးလို့ရှိရင်လုပ်ငန်းသုံးနည်းနည်းပါမယ်ပြီးလို့ရှိရင်ပေါ့တကယ်ကိုပေါ့လုပ်ငန်းထဲမှာစကားပြန်အကူအဲ့တော့အစင်းတော့ကနေလုံးချင်တယ်ဆိုလို့ရှိရင်တော့မှဒီဟာလေးတွေကတက်တင်ပါတယ်เนาะသူကဘာလို့လဲဆိုတော့ basic တက်တာနဲ့အလုပ်ခွင်ထဲဝင်လို့မရသေးဘူးလေเนาะဒါက basic တက်မြင့်တဲ့အတန်းလေးပါပြီးတော့သူက speaking only ပေါ့ပြီးလို့ရှိရင်တချို့ကမေးတက်တယ်ဟွာပေါ့အဲ HSK ဘယ်လောက်တက်ထားတယ်ဒါတက်လို့ရလားဆိုအဲ့ဒါကိုကိုချင်းချင်းရပါမယ်เนาะဟိုပုံမှန်ကလောက်စစ်စီမှာအတန်းကနှမျိုးရှိပါတယ် basic အတန်းနဲ့ဒီ basic တက်မြင့်တဲ့အတန်းဒီအတန်းဆိုတာ basic ကောင်းကောင်းတက်ပြီးသားဖြစ်ရမယ်ဥပမာကိုကိုသိချင်တယ်ဆိုရင်လောက်စစ် YouTube ပေါ်မှာတင်ထားတဲ့ဗီဒီယိုတွေကအကုန်လုံးbasic တွေများပါတယ်အဲ့ဒါတွေကိုအကျံအဖြစ်နားလဲတယ်ဟိုအကျံအဖြစ်ပြောတတ်တယ်ဆိုလို့ရှိရင်တော့ basic တက်တယ်လို့ယူဆလို့ရပါတယ်အဲ့ဒါဆိုလို့ရှိရင်ဒီအတန်းအောင်တက်လို့ရပါတယ်ဒီအတန်းကအစပိုင်းဆိုလို့ရှိရင် grammar လေးတွေအရင်ဆုံးဟိုနည်းနည်းလေးအမြဲသုံးတဲ့ဟာလေးပေါ့နော်ဥပမာဟိုဝါကျအဆုံးစကားလုံးလေးဘာညာလေးအဲ့ဒါလေးကိုသင်ပေးပါတယ်နော်ပြီးလို့ရှိရင်ကြမှာဒီအတန်းကိုဒီအခုဟိုလာအခုပြထားတဲ့ပုံသေးကစာတွေအကြောင်းအရာတွေသင်ပေးပါတယ်သူကကြတော့နည်းနည်းလေးဟိုလုပ်ငန်းသုံးနေလဲပါလာတယ်အဲဥပမာပေါ့စာဟိုကိုစူပါမားကတ်မှာရှိတဲ့ဟာစာချုပ်ချုပ်တဲ့ဟာတွေအဲဆိုတော့တကယ်ကိုဖိဖိစီစီလေးလိုက်လို့ရပါတယ်ဒါပေမဲ့တက်သွားပြီးတဲ့ကျောင်းသားတွေရဲ့ feedback အရာဆိုလို့ရှိရင်လည်းကိုတာတကယ်လိုက်လို့နိုင်တယ်ဆိုလို့ရှိရင်လည်းသူကအရန်ကိုတိုးတက်မှုကကောင်းတဲ့ဟို speaking အတန်းမျိုးအစားထဲကတစ်မျိုးပါเนาะသူကကြတော့ဒီမှာလောင်စဖွင့်နဲ့ရေးရက်လေးလည်းရေးထားပေးတယ်နောက်သင်တန်းကြီးကိုလည်းရေးထားပေးပါတယ်เนาะကိုနဲ့အဆင်ပြေတယ်ထင်တယ်ဆိုမှပဲတက်ဖြစ်တယ်ဟိုတက်ချင်စိတ်ဝင်စားတယ်ဆိုလို့ရှိရင်တော့ Viber ကိုတစ်ခါတည်းဆက်သွယ်လိုက်ပါเนาะဟို TikTok နဲ့ YouTube ပေါ်မှာကကြတော့တိတ်မဖြည့်ပေးတဲ့အတွက်ကြောင့်မလို့ Viber မှာပဲတစ်ခါတည်း high ပေးလိုက်ပါเนาะ